ကျေးဇူးတော်ရှင်ဧကမဟာပန္နိတမောဟုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာတမယုံကြီးဘော့တွင်6ရက်12လ60ခုနှစ်၌ကျောင်းမကြီးတော်တင်လာနှင့်ယောဂီများအထူးဟောကြားဆုံးမတော်မူသောအသေးလွတ်ရာကိုမြင်ပြီးမှပျော်ကြပါအလုပ်ပေးတရားတော်ဘုရားရှင်ကတော့လာလာတော့မြေကံကံကံနဲ့တမန်တော်ဆိုတော့ဘုရားရှင်ကတော့ဆံကံကိစ္စကလာကြတော့တော့မြေကံကံကံကိုတမန်ကိစ္စလာဘုရားငရယမယ်လို့ပြောလိုက်တယ်ငါကမြေရတာကလေးနဲ့မြေကံကံကံတမန်လာတာလို့မလို့ဘုရားမနာရမတရားဖြစ်တဲ့မြေကံကံကသမန္တရာလည်းမလို့မလို့တဲ့ဆက်ကအာဟုမြေကြီးမျိုးလုံးကိုစံဒီကလာဘုရားတန်တန်တို့သမန္တရမြေကြီးမျိုးလုံးစံလို့ဘုရားတန်တန်တမန်နဲ့လို့ဆိုလိုက်ငါကြွယ်ပြောတာငါကတမန်တော်ကမြေတွေပြည့်တယ်ဘုရားမလာညောတာမပြောရမှာကမြေတွေဟောတာကဒီကံကလည်းများတယ်မသေးဘူးကလည်းမြတ်တယ်အဲ့တော့ငါကပြီးရင်ကညီမလေးတွေတော့ငါကမြတ်တန်တန်တန်းတော့ပြန်လာကြတယ်ဆိုတော့ဒီကံကလည်းမြတ်တယ်မသေးဘူးကလည်းမြတ်ဒီကံကများတယ်မသေးဘူးကလည်းမြတ်အဲ့လိုမျိုးကိုစံပြီးတော့လာအဲ့ဒီမြေကံတန်တန်တန်နဲ့အဲ့ဒီဘုရားရှင်တို့မြေကပြောလိုက်တော့ဒါကစွန့်လာဘုရားလို့နာမည်နှလုံးသားရဲ့ပုဂ္ဂိုလ်ကိုဖြစ်တာ။ဒီလိုမှအမကျော်ခြင်းစွန့်လာဆိုတော့ငါဘုရားတို့ကတန်တာတော့သူ့ကိုရောက်ကြတော့ငြင်းတယ်တော့မြေကံတန်တန်မရဘူး။ငါဘုရားတန်တာတော့သူ့တို့ကမဟုတ်ပါဘူးမြေကလေးလာတော့အမှုရောသာသူကလာတာဝန်မျိုးသိရတော့လောက်တာမှဆိုရင်မြစ်ဘုရားတန်တော်ကိုဒီလိုလောက်ကြံတာပါတယ်မြစ်ဘုရားကလောက်ကြံကြတာမျိုးကအဲ့ဒီမြစ်ဆံကြီးကလာမြောင်းနေမနေဘူးကမြောင်းနေမလို့ဘူးကမင်းမြောင်းတော့လည်းငါလောက်ကြည့်ကြတာမိန့်တန်တန်းကိုတလန်းနေတယ်လို့ပြောလိုက်တယ်ဒါစဉ်းစားရမယ်ဘုရားကံကလေးသူကလေးလက်ကြံတာပါတော့ဘုရားအမှုရာဝေရတဲ့နေရာမှာကံမရဘူးဒီကံကမရှိဘူးဒါကတော့မရလို့ပြောတော့သင်္ကေတမရမှာဆိုတော့ဘုရားအဲ့ဒါမှအဘယ်လိုမပြောဘူးကအာမခေါ်ကြလို့ဒီကအာမအထုတ်ကြံတာကများအာမခေါ်ကြနေတာကမြတ်ဒါကအထုတ်မှုဘုရားကံမင်းတို့လည်းတန်ဖိုးကြလားအလောလတ်နေတာဒီမိဒံတန်ကံတန်ခံတဲ့လူတွေလို့ပြောတာဒီတော့ကမင်းတို့တန်ခါရည်တွေကအောင်ဘုရားကံတော်ကိုပြန်နေစဉ်ညောင်းဒီကံလမ်းမှာတော့ကိုယ်ကိုယ်ကိုယ်ကနေမျိုးမဟုတ်ဘူးပါပဲဆိုလိုကြတာကိုငါကလည်းမင်းတန်ခါလာတော့မယ်ဘယ်လာထုတ်တာမြေကြီးမျိုးကိုစံပြလိုက်လာလိုက်တာလို့မှတ်ထားတယ်။အမှန်ကတော့မြေကတော့ဒီကံကံကိုစားပြီးဘုံကသူကကံကိုဒီကံတန်းလာလိုက်တယ်ညောမှာ။အဲဒီမြေကြီးမျိုးကမှလက်တော့လက်ကိုကံကဘုံမှာတော့ဘယ်လိုဖြစ်ကြလဲညောတဲ့ကံမလိုက်ဘူး။ဘယ်လိုကံမင်းငါကလဲလက်တော့ဒီကံမလို့ဘုရားရောက်တယ်လို့သူပြောတယ်ကလား။ဘုရားရှင်ကံတော်လို့ဟာတခြားလို့မဟုတ်ပါဘူး။ငါ့ကိုစတန်းနဲ့ဘုရားပြောများတဲ့အလုပ်လို့မှတ်ဆင်း။လက်ကဘုရားရှင်ရဲ့ကံတော်လက်ကပါရ။ငါ့ကိုစတန်းနဲ့ဘုရားပြောရတယ်။ငါ့ကိုစတန်းနဲ့ငါ့ကိုစတန်းနဲ့ဘုရားပြောရတဲ့အလုပ်ဒီမြေရှင်ရဲ့ကံတော်လေးမှတ်ဆင်း။ဘဂဝန္တန်ရေမံစစ်တဲ့ဘောင်းနဲ့ကြလို့ရှင်ဒါလည်းပြောတတ်တယ်နော်။ဘုရားရှင်ကလက်တော်လို့မှာ
အဲ့ဒီဒုက္ခရမှာအော်ငါလည်းမပြောဘူး။တန်ဖိုးလည်းမလည်းပြပါလို့တော့လောက်ပါ့မယ်။ဘာမှဝေယောကလာပြီမင်းလည်းအော်ဝေမတ်ကျင်းနေလောက်ပါရဲ့ဆိုတော့မင်းကလည်းဟုတ်ပါဘူး။ဒီလိုပြောတာကတန်ဆောင်တော့တက်တော့လောက်သေးလို့ဒီလိုပြောမှတ်ပါဘာသာနဲ့ဉာဏ်ဘုံတွေပဲရှိဉာဏ်ဘုံတွေပဲရှိအလောဘုံတွေလည်းရှိပါသေးတယ်။တဏှာမှာလမ်းကြောင်းရှိတယ်လို့ပြောမှာတော့ပုဂ္ဂိုလ်တွေကဉာဏ်ဘုံဉာဏ်ဘုံတွေကတည်းကတန်ဆောင်တော့ဉာဏ်ဘုံတွေပဲရှိတယ်။ဉာဏ်ဘုံဉာဏ်ဘုံဉာဏ်ဘုံတန်ဆောင်တော့ရောက်တဲ့လမ်းဘုံတွေပဲဘုံရှိတယ်မသာငြိမ်းလာမယ်ငြိမ်းလာမယ်အိမ်မှာဒီနေ့လက်ခံငြိမ်းလာလို့ဆိုရင်ဆင်းရဲဆက်ကတတ်မယ်လို့ဆိုတယ်။ငြိမ်းလာဆင်းရဲဆက်မတတ်တဲ့အလုပ်တွေကိုဆန်းမှတ်တယ်။ငြိမ်းလာဒီမျိုးကလုပ်လို့မှားတယ်။ငြိမ်းလာငြိမ်းလာမှားပါဘူး။ဘာကံတော့ကျင်ဒီအမောကြီးလမ်းသိဆင်းလာလမ်းငြိမ်းမဒီလမ်းပြေကလမ်းပြီးတော့နောက်ဆုံးဆင်းမှတ်ကျင်းရဲလမ်းဒီမှတ်ရမယ်ဒါကြောင့်ဘယ်လိုလုပ်ကြလဲ။တန်ခမ်းမလို့ကျန်၊သက်လန့်ကြည့်တာကမေမေဒီမျိုးမျိုးတွေသူရက်ကလေးများဆိုတော့မျိုးလန့်ကြည့်လိုက်တာ၊ငရန့်ကြည့်လိုက်တာဒီကလာ။အမှုတ်ကလည်းမဟုတ်ဘူး။အခုကလည်းငါကအမှုတ်ကမကနေမျိုးတွေဆိုတော့အလောလောအပြောင်းနေဆိုတော့ဘယ်လိုရလဲ။ဒါလို့ရရ။လောလောအပ်တဲ့နာမည်ဆိုတာဒုက္ခနာပြုစုသွားနေတယ်လို့ကာဒီလိုနာမည်နဲ့မတတ်နိုင်ဘူးဉာဏ်ကလည်းမပြောဉာဏ်ကလည်းကိုယ်ကိုယ်လောက်ကြားရတယ်ဉာဏ်ကသမဂ္ဂရာရဲ့ဘုရားကလည်းဘုံဘရဲ့ဘုံမနဲ့ရှင်းတယ်ဉာဏ်လားအဲ့ဒီလမ်းတွေကတော့လမ်းကောင်းကြီးတွေလို့ခေါ်တယ်လမ်းကလည်းဘာလဲလို့ဉာဏ်ကလည်းလမ်းကလည်းဘာလဲဆက်ထားတာ။အကြောင်းပဒံဉာဏ်ကဒီလိုမျိုးသိကြတာမှာပဲလေ။ဒီလိုသိကြတာဒါပဲလို့မှတ်ထား။တစ်ခါတည်းကဉာဏ်ကလမ်းပြတယ်ဉာဏ်ကဉာဏ်နဲ့လည်းဉာဏ်။ဒါပေမဲ့ဒီကဉာဏ်ကဉာဏ်ကိုသိတယ်ဉာဏ်ကဉာဏ်ကိုဝါရမတန်းနေတယ်ဉာဏ်ကလည်းတော်လည်းမသိဘူးဒီလိုသိနေတယ်လေ။အရောင်းကွာကိုမြေမြေမှလာမရကိုလုံးကလည်းငေါ့ကငေါ့ကမကြည့်ရမလို့ငေါ့ကငါဝင်ကြည့်လို့မဟုတ်ဘူးမကြည့်ရလို့မဟုတ်ဘူးလို့ပြောနေငေါ့ကတန်တန်းတော်တော့တတ်မှန်းရဲ့ငေါ့လို့ဆိုရတဲ့သူကတိတ်တောင်းနေသူအခုတော့ကလည်းငေါ့ကမှလာတယ်ငေါ့လည်းလာတယ်မလို့ငေါ့လည်းလာတယ်မလို့ငေါ့ကငေါ့လည်းမလာဘူးငေါ့လည်းတန်မှန်းလို့ရောင်းမလာရတာကတော့ကိုယ်ရောင်းမဟုတ်ဘူးရမလာရမ်းတဲ့အလေလာအလေလာလို့မနောဆိုတာပြောရင်ဒီနေ့ဒီကိုသိကြရတဲ့ဝိစုတယ်တိုင်းပါလို့ကဒီတန်းလာလို့ဟဲ့အခုမလေလာမှာအာဘုရားကတန်းတော့ပေါင်းနေတယ်ကဒီလမ်းလာရင်ငရင်းနဲ့ငရင်းနဲ့ပေါ်တာမလိမလိကပြောရမ်းဒီကံကိုသေလို့မှားရတယ်။ယုံကြည်မှာကအလောကရိတ္တရာကအကျ။သိဉ္စီရဲ့ဒိဋ္ဌိကိုဖတ်ပြီးတော့ကျင့်လို့ပြောရမှာလဲ။မြတ်စွာဘုရားလည်းဆိုခဲ့တာ။ဉာဏ်မှန်ကြားပါမယ်။ဉာဏ်မှန်ကြားပါမယ်။ဘုံမရောတန်ခါရူပံတန်တမ်းရမယ်။ဒီကံကိုဒီကံအတိစားပါမယ်။ဒီကံမှာဘုရားကမနာပါမယ်။ဒီကံမှာဘုရားကိုမသွားဘူးပြောရမှာလဲဆိုတော့အဘိဓမ္မာမြေမောဓမ္မနဲ့ဒုက္ခမသံဃာဆောသက်တ္တဓမ္မမရတော့ကြောင်းအမှန်ဆင်းရဲတဲ့လမ်းတို့လေးကလမ်းမှတ်တာဒါကြောင့်ဆင်းရဲတဲ့ခါကျတော့မြေမောမှာသူတို့အဖက်ကိုမြန်ဖက်ကြရတဲ့လမ်းကိုမြန်လာမှုအဘိဓမ္မာလမ်းကမြေမောမှာတော့ဒုက္ခကမြေမောဒီလိုမျိုးကဘာလို့ကြားရတာလဲ။ငြင်းနေတာ။အဲ့တော့မောင်းလို့မောင်းလို့
ကောင်းမှပါခင်အရင်ဒါကဘယ်လိုမှမသိနဲ့ဒီလိုမျိုးနဲ့အလကားလို့အလိုလိုလို့ရှင်ရှင်ဘယ်လိုမျိုးသံဃာမျိုးမျိုးသံဃာဆိုတော့ကြောင့်ဘာမှမလဲဆိုတာကိုသိချင်မှတ်တာအမေကလည်းမင်းမင်းမင်းကိုပြောရတယ်ဘယ်ကံကိုကြားရတာလဲလို့မေးလို့ပြတာလေ။မင်းမင်းကိုပြောတာကတော့မင်းမကြီးကဘယ်မှာရနေတာလဲမလို့။မင်းမကြီးကလည်းလမ်းကလေးကိုခြေရန်နည်းလို့ခြေလို့။ခြေရန်နည်းလို့သူကပေတရားလမ်းကြည့်တယ်ခြေရာခြေရာကလာရတာ။ခြေရန်နည်းတွေကအရင်ကတော့တောင်းရတယ်မလမ်းမကြီးတွေကသွား။မင်းမကြီးကမှတောက်ချက်သွားလို့ရှင်သူကတန်တန်ပြေးလမ်းသေမံတော်ဆိုတဲ့သူကဟောတယ်။အခုသေကံကမှာငါတကားလုံးတော့တရားတော်သေကံကသာသွားရုံနဲ့သေမံတော်တော်ကမှာသေကံကနေပြီးတော့ငါတကားလုံးကတော့ရပ်တယ်လို့သေကံတော်ကမြန်မာကပြောလို့ဆိုတော့တရားလမ်းမှန်လို့ရမယ်ဘာမှလမ်းမှန်ဘူးလို့ကငါတကားဆန့်စီဒါကအာလမ်းတော်လေးလို့သူပြောတယ်လမ်းမှန်လေးလို့သူပြောတယ်တဲ့သေကံမှားတယ်လမ်းတော်ကဘယ်လိုမျိုးလဲဆိုရင်နောက်ပြီး၅ဘာမျိုးရှိနေတာလမ်းတော်လေးကိုနှားမယ်လမ်းတော်လေးလမ်းတော်လေးကိုနှားတယ်နောက်ပြီးတစ်ခါကျတော့လမ်းမကြီးတော့ရောက်လို့အကျန့်မှာတော့ဒီဘက်ကမရမရှိပါဘူးဒါတော့ကိုယ်မင်းကလမ်းတော်လေးနဲ့ဒီကနေလို့ရလို့နေတော့ကဲလမ်းမကြီးကမကြားရမှာပဲလမ်းမကြီးကမှမင်းကမတော်လို့ဒီနေ့ဒီကနေတာကိုရမယ်လို့ပြောဆံနှားတယ်ဒါကမင်းမကြီးရဲ့ဘုန်းကြီးရဲ့မာလာလို့မေးလို့ဆိုနေသူကဘုရားမှာမင်းတို့လည်းရတယ်။လမ်းတော်လမ်းတော်လည်းလည်းရတယ်။အဲဒီလမ်းတော်လမ်းတော်ကိုငါတို့ကလာတာနဲ့လမ်းမကြီးကရမ်းတယ်။မင်းတို့ကလည်းရတယ်ဆိုရင်ကျိုးသွားတယ်။ဒီကသင်္ကြန်ဥယျာဉ်တော်ကလည်းရတယ်နော်။အဲဒီလုံးကမရှိသေးနဲ့။ကျိုးသွားတယ်။အဲဒီတော့ကျိုးသွားတယ်။ဟုတ်။ဒီကမေရမောင်မေမောင်ရဲ့ပြောရင်းနဲ့ပြောရမယ်ဗျာ။ပြောပါ့။ဒါကတော့ကံကံကြပါရဲ့ရမျိုးကြတာလေဒီလမ်းမလေးကကြားလို့ရမယ်ကြတာတော့ဆုံး။ပုံမဲ။မောင်ကလေးကကြားသူ့ရဲ့နာမည်နဲ့မှာ။အခုဒါကဆက်ပြန်နေတယ်လို့ပြောလို့ရှင်ကလည်းရမ်းလိုက်ဆန်းလိုက်ဆိုရင်ဆန်းလိုက်တော့ရင်စားလိုက်တာဆိုတော့သူကပြောလို့ပြောတော့နမောမောင်မောင်လေးကနမောဘုရား။နမောဘုရားကနမောဆရာကိုသေပြန်နေလို့ခန္ဓာကိုယ်ကိုမြတ်ပုံပါဘူး။ဒီကိန်းကစံတော်တရားတွေသိမှတ်လိုက်တဲ့မိဘအံကားတဲ့ပုဂ္ဂိုလ်ကိုဘယ်မတော်မှန်းလို့ရဲ့သိမှတ်လို့မရဘူး။ဘယ်မှာလဲ။ဒါကြောင့်ဘလန်းသားမဆရာဒီမျိုးကတော့ပေါ်ပါ။ပေါ်ပါတော့။လောကမှာမဆိုင်ဆိုင်လောကမှာဘုန်းကြီးမဖြစ်ဘူးဆိုတာမှတ်ပါတယ်နော်လောကမှာဘုန်းကြီးကမနေခင်ကဘုန်းကြီးကလည်းဒီလိုပါလာလမ်းမှာလာနေလမ်းမှာကြည့်လို့ဒီကံကပါလို့နော်ဆိုတော့ဘုရားရှိနေတော့စေတမိတ္တနာလေးလမ်းမှာလေးမှတ်ပါမှတ်ပါဘူးနောက်ဘုရားထိုးတော်မူတယ်ဘုန်းကြီးကလမ်းမှာကြည့်တော့လမ်းလို့လည်းဆောင်းဒီလိုဒီနည်းလိုက်နေတယ်လမ်းမလေးရောက်ပြီလို့ဟောတယ်လမ်းမလေးရောက်ပြီလို့ဟောဒီလိုဒီသံဃာဝင်ဆိုလမ်းမတော်ရောက်ပြီတော့ဘယ်လိုမျိုးဒီလမ်းမကြတာကိုတတ်တော့တော့ပြောရမယ်ဘုရားတင်းနေတဲ့သူကတော့ဒီပြုံးထားတော့ဇာဝေနနန္ဒရနမတရားရင်းနဲ့ဘုန်းကြီးကတရားရင်းလုံးကံကုန်ကြတဲ့ဒီကာလသင်္ကန်းကြီးရဲ့နေရာကိုရပ်တယ်။ဒီမှာလည်းသူကရာဇဝင်ကနေနေရာကိုပြန်မှတ်ထားတယ်။ရာဇဝင်ကနေရာလေးကိုပြန်ကြရတယ်၊နေရာကိုရေးကြရတာ။ဒါကတော့ဘယ်လိုကောင်းလဲဆိုတော့ဒီလိုပဲစမ်းတော့တယ်။ဒါကဘယ်လိုမျိုးကရောက်တယ်ဆိုတော့သာရတို့ကဒီကလာမှာပြောရတယ်ဘုရားဘုရားကလည်းမရဘူးနော်ဘုရားကလည်းရှင်ဘုရားကလည်းရှင်ဘုရားကလည်းရှင်ရပါမယ်ဘုရားကလည်းရှင်မြေရောင်းတွေလည်းရှင်ရှင်ဘုရားကလည်းရှင်ရ
မှာရာဇီရင်းပါတဲ့ဆိုတော့ဘုရားကရှင်းပြပြတာမျိုးပဲ။အဲဒါကြောင့်ဘာလို့မလာရဆင်းတဲ့ဆင်းခြင်းကဘုရားကဒီကမှာရှင်းဟောတော့ဘယ်လိုမျိုးလဲတော့သဘောကျတယ်။ဘယ်လိုမှရှင်းတဲ့ဆင်းခြင်းရောက်တဲ့မှာဒီနေ့မျိုးငါတို့မျိုးဆိုဒါကမှခဏလာလို့ဒီလိုလည်းမနေလို့ဖြစ်ကြတာ။အင်းအမေမေရပါလို့ပြောတယ်ခန္ဓာပေါ်ရောက်ရပြောင်းနေတယ်။ဒီကတော့မဟုတ်ဘူး။မဟုတ်ရမှာပြောတယ်ကျင်းနေပြီကံ။ဒါကတော့မေလမေရကံလို့ပြောတယ်ငါကျင်းစားရတယ်။မေလမေရကံနဲ့ခါကြရတယ်ကျင်းစားတယ်။ဘုရားမှာမကြရဘူး။ဒါကတော့အပြင်းပြင်းနဲ့ပြော။ဘုရားတကယ်နဲ့မေရလို့မှတ်ထားမယ်။ဒါလို့တော့ကျင်းပြောတယ်လို့မတင်ဘူး။ဒါကမဟုတ်ဘူး။မရေခံရငါတို့မှဒီကောပေါ်လာဆိုတော့ပေါ်လာနေတယ်ပေါ်လာနေတယ်ဆိုအာမေနနဲ့ကံနဲ့သင်္ခါရကံလောကနဲ့ကံနဲ့အစံဒုက္ခရဲ့ကံဘောတံကံဒါကြောင့်ငါမမောင်းမောင်းလို့တော့ကြားတယ်ငါမဝေခံလိုက်တော့လမ်းဒီကောဝင်အစံဒုက္ခရဲ့ကံနဲ့လည်းသင်္ခါရရဲ့လမ်းမှာလည်းလွတ်ပါလေဆိုတော့ဒီနည်းနဲ့ဒေသမှာဒါကြောင့်မင်းမျိုးကဘယ်လိုမျိုးလဲဆိုရင်မဟုတ်ငါကနေစစ်စစ်ကြည့်တာကိုလမ်းမှာလေလမ်းတွေလေမှတ်တာ။မင်းရဲ့လုံခြုံရေးကောင်မှဆိုလို့ဆိုရင်ကျွန်တော်ကဝေးဆိုတော့မိဘမင်းကလမ်းမှာကြည့်တော့မိမကလည်းမိဘဆိုတော့လမ်းမှာကြည့်တော့မိမကလမ်းမှာကြည့်တော့ဆောင်းတယ်လို့ဆိုတော့မိမကလည်းရတာလို့ဆိုပြီးတော့မှားနေတယ်။သူကဒါကတော့ဘယ်တော့ကြားပြီးတော့ဘယ်လိုမျိုးလဲဆိုတော့ပေါ်ကြလမ်းမှာလိုက်တာ။ဒါကမင်းတို့လည်းလမ်းမှာဆိုတော့ဘယ်လိုလဲ။ဘယ်လိုလဲမကြ။လေရင်ဒီနေ့ပြည့်တယ်လို့ပြောမှတ်လိုက်တာ။လေရင်ကတော့မဟုတ်ရင်ပြတ်တင်လမ်းကိုဆိုတော့လေ။ဒီနေ့ပြည့်ပြည့်တယ်လို့ဒီလမ်းမှာနေနေပြီးတော့ငါးပါးလမ်းမှာလာရမှာရမယ်။ဒါကြောင့်တာဒိသမောင်း။အခုအနင်္ဂါကရေဒီကံနာရောသံဃာရောဒီလိုကသဘာဝကနာမသာရောသဘာဝကသာသမိဒေသာရောအဖြစ်တို့ကိုသိပြီးတာဝေနာစုစုစိတ်စုစုစိတ်တော်စုရုပ်စုစုစိတ်တော်စုစုသိမှမဟုတ်အဖြစ်တို့ကိုနာမဆောင်ဆောင်အော်ငါဒီကားရောကသာရအောင်လို့ငါ့မှာမျိုးတော့ရတာလို့အားမရဘူးဟာဒီလိုကမှဆိုတာဒီလိုကမှမင်းပြောငါတို့ဒီလမ်းကိုသိနေတဲ့ပြည်သူတွေကလည်းဆက်ပြီးတော့ပါနေကြတယ်ဟုတ်မလား။ငါတို့ဒီလမ်းကိုစစ်ပန်းဒီလမ်းကိုကြားနေတာပါနေကြတယ်။ငါတို့ဒီလရားဆက်တဲ့လမ်းကိုကတည်းကဒီလရားဆက်တဲ့လမ်းကိုဒါကတည်းကဒီလရားကနေနေတာကိုဒါကဒီလမ်းကိုမြောက်ရမှာပဲ။မဟုတ်ဘူးငါတို့ကလည်းတရားမှမလုပ်ဘူးလား။အဲ့ဒါကဘုန်းကြီးတွေကလည်းဆက်မှဆိုလို့ရှိရင်ဘုန်းကြီးကဘုန်းကြီးမှာနေတာဆက်ကတည်းကဒီလိုလိုကမြို့ဟောင်းကနေပြီးတော့မြို့ပေါ်မှာဆက်ဆက်ဒီကနေ့ဆက်တယ်ဒီကနေ့ကဘုန်းကြီးကပြုတ်သွားတော့တာကမင်းကြီးဆက်တယ်ဆိုတာလို့ပြောတာဘုန်းကြီးကလည်းကောင်းလို့ဆက်တယ်လို့ဆိုလို့ရှိရင်ဆက်ကမှာဆက်ဖို့ကလည်းဘုရားတော်ကြီးတို့ကလည်းဓမ္မဒုက္ခဖြစ်တယ်လို့ဆိုတာလို့ပြောတာဒါကြောင့်ဒီမှာကမ္မဘောကလည်းဘောကောင်းတဲ့ဆန္ဒပဲ။ရောက်ရှင်ကရောက်ရှင်ကသင်္ကန်းလေးပါတာမှားတယ်။ဒါကြောင့်သင်္ကန်းလေးမျိုးကလည်းဆန္ဒကိုယ်ကလည်းသင်္ကန်းလေးသင်္ကန်းလေးပဲ။ကိုယ်ကမှသိကြရလို့သင်္ကန်းလေးလေ။အဲ့တော့မင်းကဘာလို့လဲ။ဒီလိုနေရတာ။ဒီလိုနေရတဲ့တက်ရတာပဲဆိုလို့မင်းကလည်းအစားတော့ဒီလိုရမ်းမလားဒီမှာကမှမဟုတ်ဘူးငွေလည်းဒီကနေ့ဆိုတော့ကျွန်မကသူတို့တာအခုကမြန်မာလာတော့ကျွန်တော်အားလုံးကလည်းဆိုရတာနမ်မမေရမဖြစ်ပါရမယ်ကျွန်တော်ပြောရတာမကောင်းပါဘူးတူတူကြတာနမ်မမေရဖြစ်တာဒီကနေ့ဆိုရတာဖြစ်ပါလိမ့်မယ်ဒါကမြန်မာကမဟုတ်လို့ပြောတဲ့ကျွန်မကကျွန်တော်ပြောရတာဖြစ်ပါတယ်ဟုတ်ပါပါနာကြရစီနာရမနာလေသာရမနာလေသာရစီတုံးမှုရမနာလေ
ကသမုဒ္ဒမရဆိုတော့ငါသမုဒ္ဒကိုကြားမလို့မနှံ့လို့လောက်ကြတယ်။ဒါကြောင့်ဒီကမနှံ့လို့မလောက်တဲ့ပုဂ္ဂိုလ်မနှံ့နေတာမရလို့ဆိုရင်လမ်းမကြီးနဲ့ဆင်းလို့ရတာကိုရေးတော့ဘူး။လမ်းမကြီးနဲ့ဆင်းလို့ရတာကိုရေးတော့ဆိုတော့ဒေသမှတ်တာ။ဒါကြောင့်အလောင်းမောင်းနဲ့ကြောင်လို့ဆိုရင်အလောင်းမလေးလည်းမကြောင်အလောင်းမောင်းလို့ဒီလိုလိုက်ကြတာလည်းမသိဘူးဆိုရင်ဖြစ်တယ်။ဒါကြောင့်အလောင်းမောင်းလို့ဒီလိုလိုက်ကြရတယ်ဆိုတော့ဆန္ဒငါးပါးဒီလိုရှိပါဘူး။ဖြစ်တာနဲ့ဖြစ်တာကိုဉာဏ်နဲ့။ဘုရားကအကျိုးကိုဉာဏ်နဲ့ဉာဏ်ကဉာဏ်နဲ့လမ်းမောင်းရရောက်ရတာလေက။လမ်းမောင်းရရောက်တဲ့ဆိုတော့လမ်းပေါ်ရရောက်တဲ့ဆိုတော့လမ်းပေါ်ရရောက်တဲ့ဆိုတာကိုတစ်ခုချက်နဲ့ပြတ်တယ်။ဒီမှာမလုပ်ရတဲ့ကောင်ကဘယ်လိုပြောရမလဲမှတ်ပါ။ဉာဏ်နဲ့ပတ်သက်တဲ့ကောင်ကဆိုရင်ဒါကဘုရားမင်းကြီးဘုရားနောက်ဆင်းပြီးဘုရားနောက်ဟုတ်ခံတဲ့အိဗန်ကသူ့မှာတွေ့ကြတယ်။တွေ့ကြဘူး။ဘုရားမင်းတို့ကမှသူ့မင်းမတို့ဘာမှမသားတဲ့ပုဂ္ဂိုလ်ဒီလိုဘုရားကိုကြားနေလို့ဆင်းတယ်။ဘုရားကလည်းဆက်ပါ။ဘုရားကလည်းဗျာဒါပြောဆိုရတာနော်။ဘုရားလေခရုံနာပြောကြတယ်ဘုရားပြောတာဖြစ်တယ်ဘုရားမြတ်တာကဘုရားပြောလို့ရတယ်ဘုရားကမှာမဟုတ်ရတဲ့ကောင်ကတဏှာကိုရမှာဘုရားကပြောနေတယ်မှတ်ပါငါ့ကိုယူနေတယ်ငါမလို့မလို့ဘုရားမြတ်တာကငါကလည်းငါကလည်းမလို့ဒါလည်းပြောနေတာလည်းမဟုတ်ဆိုတော့တောက်တံကဘုရားကအလောင်းကြီးကိုပြောနေတယ်ဆိုလို့ဆိုတာကရောတာအဲ့ဒီကမင်းနဲ့တန်းရက်ကိုပြောင်းရအောင်ပြောရအောင်ဖြစ်တယ်။ငါပြည်ကမှာပြောရသေးတာကပြောင်းတာလည်းမဟုတ်ဘူး။ပြောရတာ။ဘယ်လိုပြောရပြောင်းတာ။အဲ့ဒါမဟုတ်ဘူး။ဒီကမျိုးကကံကံကပြောင်းတယ်။အဲ့ဒီကကဘုရားကိုရေးဆိုတာလည်းတန်းရက်ကိုသိတဲ့သိရရှိတယ်။ဒါကိုပြောင်းရအောင်တော့ပြောင်းတာအောင်တန်းကံကပြောတာလား။ဘုရားမြတ်ကဒါကြောက်တာအပြည့်ပုံနဲ့အင်းဆောင်ကြည့်တာကမတန်ရမ်းတာကိုတော့လက်မရတော့ဘူးပြောနေတာ။ဘုရားမြတ်ကဘုရားမြတ်ကပြောနေတော့အဲ့ဒါကဒေဝေကျော်ကပြောရတယ်ဆိုတာကိုသိမှာ။အဲ့ဒါလမ်းမလူကနေပြောရတယ်ဆိုတာ။ဘုရားမြတ်ကနေနေတာဆိုတော့ဘုရားမြတ်ကမင်းတို့ရဲ့ပုဂ္ဂိုလ်ကပြောခြင်းကနဲ့ဘုရားမြတ်တော်ရုံဆုံးနေတာဟုတ်ပြည့်တယ်ဟုတ်ပါဘူး။အဲ့ဒါဗာမဏေလို့ရတယ်လည်းမဟုတ်ဘူး။အဲ့ဒါမှပြည့်တယ်မရဘူးတော့ဘုံမတဲ့မျိုးကြီးကိုလည်းမမီးလို့တည်းပြီးတော့ကိုယ့်မြင်တွေ့ခြင်းတွေကလာပြောနေရတဲ့အတွက်ဒီလိုဆိုတော့တော်ရတယ်။ဒါကြောင့်ဘုရားဒေသရတဲ့သူဘုံကနေပြောနေမှာဆိုလို့အတူရအတူဘုံဒီလိုချင်းကြီးလို့ရတယ်ငါလို့တိုက်ကြံတယ်ကတော်လို့ဆိုတာဘုံဒီဘဝနေမှာဆိုဒီလိုများတဲ့သူသက်ကြွနေကြောင်းနေတာဒါပဲကြောင်းနေတာဘုံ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 ကြောင်းနေတာအဘိဓမ္မာမတေကံကပြောရမှာကွာဒီမှာလည်းသူသိဒီသူသိနေကြရတယ်ငါဆိုတော့သူသိအဲ့ဒါဘယ်လိုလဲဘယ်ကံကပြောရလဲသိလို့ဖြစ်လို့ဒီလိုဆိုတော့ဒီလိုပြောတာဒီလိုဆိုပြီးပြောလို့ဘာပြောပြန်တာလဲဆိုတာလည်းဒီချာတာကွာဘာပြောလဲဘယ်နည်းနဲ့ပြောရလဲဘယ်မှာပြောရလဲဒီကံနဲ့ကျေတဲ့ကံကလည်းဒီလိုမျိုးပဲ။ဒီကံကံ။အဲ့ဒါကိုနားကြောင်လို့လည်းသူမပြတ်လို့ပြောနေရပြောရတာကံကံပြောပဲဆိုတော့ညင်းလို့ပြောရတာ။ဟုတ်ပါဘူး။ပြန်လာ။ဟိုကတည်းကညင်းကနေရောင်းလို့ဒီကံလေးတက်ကြရထုတ်သိမ်းပြီးညင်းကပြန်လာ။ဟိုကဒီကံပြန်ပြီးညင်းကတော့တိုက်တယ်။အဲ့ဘာလို့လဲဆိုတော့ဘယ်လိုလဲမပြောနိုင်တာလည်းဒီလိုပြောရှိအဲ့ဒါလည်းဘုရားကသင်္ခါရနဲ့ပါဆောင်လာလို့ရတာမပြောဘူးဆက်လို့ငါတို့ကတော့ဒေသကတော့တက်တော့ပြောတော့တယ်ဘုရားနဲ့ဆက်လို့ပြောဆန်းတော့ကြံတယ်အဲ့ဒါကြံနေတဲ့ပြောမှာကြာ
ဘုရားကတော့သံဃာလိုက်တယ်ဘုရားကဘလောက်ကြံတယ်ဘုရားဘလောက်ကြားတယ်ဒါတော့ဘုရားဝါလေးကနော်ဒါကျင့်ပြောလို့ဆိုအမှန်တကယ်ပြောတာပြောမှာတောင်းတာကျင့်ဘာမှမလုပ်တော့တက်ကြတာဆိုတော့ခန္ဓာကိုယ်ဖြစ်တဲ့ချိန်ကဖြစ်တဲ့မင်းတို့ကလည်းလက်ခံလို့ရပြီအမှန်အဖြစ်ကလည်းစူးစမ်းကြတယ်ဆိုမင်းများလို့ရှင်အင်္ဂိကကလမ်းမှာပေါ်တော့ဘယ်တော့ကိုတက်နေလဲ။ဘာမှမသိနေတတ်ဘူး။ငါတို့ရုပ်ခန္ဓာကြီးအတွေ့အကြုံဖြစ်တဲ့သုံးကြတဲ့ဆက်ကြတာ။အော်ငါသုံးတာမှသိနေပါလား။ဆက်မှတ်ရမယ်။ဘယ်လိုကြောက်တာရှိသေးလဲ။သင်္ခေတရုပ်ခန္ဓာကရှိနေရတယ်။အမှန်ကငြိမ်းတော့ဒီနေ့မှာလမ်းမှာဝါသာပြည့်စုံပြီးတော့ကပ်ပါတယ်။ဘုရားမြတ်ကဘုံမှာဆိုတော့နာမမှာမတတ်နေတော့။နာမမတတ်နေတော့လမ်းမှာဒီမှာတော့မရေဘူးလား။ဘုရား။အဲဒါကြောင့်ဘုံမှာပါပြောမှုကြောင့်လည်းဆိုလို့ရှိရင်လမ်းမှာလို့ပြောရမှာရ။မတရားလည်းမင်းမနဲ့ပြောတာကတော့သစ္စာနာကပြော။အဲ့ဒါမဟုတ်ဘူးဆိုတော့ပေါ်ကြတယ်။ဟုတ်ပါဘူး။ငါတို့ဒီကနေ့တော့ပေါ့။မဟုတ်ဘူးအားမဟုတ်ဘူး။ဒါလည်းဘုရားကဘာဒေရမင်းဆိုတာမင်းတို့ကအတော်ကျမ်းမ်းနေကြတာပဲမပြောချင်ဘူး။ဒေရမင်းဆိုတာဆိုတာကတော့ဆဲကြတယ်ဆဲကြတယ်အဲ့ဒါကလမ်းမှာနေတော့ရောက်တဲ့အချိန်မှာလည်းရောက်လက်တာဘင်းဘင်းကြပြီပါဘူး။ငါဆိုတော့ဆဲနေတဲ့ဆောက်ကြတော့မကြေရမင်းတော့တိတ်တာမပြေနေဘူးရောက်တော့မရောက်ဘူးလား။အဲ့ဒီအချိန်ကမှပြောမှသာလေယူကြီးပြောဟုတ်လားလူသားပြောလူတင်မှသိပြောအပင်လို့ပြောတာအဲ့ဒီကပြောရမှသာလေကိစ္စပြီးမယ်ဆိုတော့ဉာဏ်တိုင်းဉာဏ်ချက်ပြီးတာလားပုဗ္ဗံကမမြင်မှပြောရပါဆိုတာဒီပြောတော့မှာပြစ်ပြလို့ကျန်းလားဒါဒီတိုင်းပြောရအာတာ